နော်ဝင်ရဲ့ Tony Lee Fashion ရဲ့ video မှာ ready ဖြစ်ပြီလား ready ပါပဲဖြစ်ပါပါမလာညမမင်းဘာနံပါတ်1ကတော့ဒီမှာပရိသတ်တွေမျော်လင့်တောင်းတနေစကားကောင်းတွေဖန်တီးဖို့အတွက်ဒရိုက်တာပြောရစင်ဖို့မှာပါလေဒါရိုက်တာတယောက်အနေနဲ့စိတ်ကုန်မှုဆိုတာအကြီးပေါ့နော်ဘာဖြစ်လို့လဲဆိုတော့ရုပ်ရှင်ကအမတို့ကထင်းဖွဲ့ပြီးတော့အလုပ်လုပ်ရတယ်အမတယောက်တည်းနဲ့ဒေါ်တက်နေလို့လည်းမရဘူးအလုံးရဲ့အသိပညာအတတ်ပညာတွေနဲ့ပေါင်းစည်းရတဲ့အခါကျတော့ဒီထင်းကြီးဖြစ်လာဖို့ဟာအရင်ရည်ကြည်တယ်အလုံးကလည်းဒီစိတ်ထဲမှာရှိနေမှာအလုံးကကောင်းမွန်တဲ့ဉာဏ်ပညာကိုတူတူတကွာဖန်တီးခြင်းနဲ့စိတ်ရှိမှာဆိုတော့ထင်းဖွဲ့ရတာစိတ်ခေါမှုအကြီးရှိတယ်ပေါ့ကိုဘွားရဲ့လက်ရှိခြေနေကိုကျေနပ်မှုရှိလား Rating 1ကနေပြီးတော့တန်တီးပေးရမယ်ဆိုရင်ဘာပေးမလဲဘာဖြစ်လို့လဲအမရဲ့လက်ရှိရှိနေဘွားကိုကျေနပ်ပါတယ် Rating တမ်းမဲ့လဲကိုဖြစ်ချင်တာအများကြီးသိတာပေါ့နော်ဆိုတော့9လောက်ပေးမယ်ဟုတ်ကဲ့ပါအမအမသားလေးကိုအမအဖြစ်စေချင်သောအရာတွေရပါတယ် Impotent ကျေနပ်တတ်ပြီးတော့ကောင်းမွန်တဲ့လူသားတူဖြစ်စေချင်တယ်အဲ့ဆိုရင်အမေတရားဖြစ်ရခြင်းအကောင်းဆုံးချက်ကောင်းပါလေကောင်းဆုံးချက်ကတော့ကိုသားသမီးရဲ့စိတ်နေစိတ်ထားကိုအများကြီးလေ့လာခွင့်ရှိတယ်။အာလေ့လာပြီးတော့ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဆိုတာကိုလည်းကိုအာသင်ကြားပေးရတာပေးတယ်လို့သူတို့ရှိရလည်းအများကြီးသင်ကြားခွင့်ရလိုက်တယ်။အာကလေးဘဝတုန်းကဘလို့မျိုးကြီးပြင်းလာခဲ့ရတယ်ကိုစိတ်စိတ်ကိုစိတ်နေကိုစိတ်ထားတွေကိုလည်းပြန်ပြီးတော့ဟိုဟာ memory တစ်ခုလိုပဲပြန်ပြီးတော့တွေးလိုက်ရတယ်အဲ့ဒီအတွက်ကြောင့်လူသားတူဖြစ်ပေါ်လာပုံကြည့်ရတဲ့အတွက်အမအတွက်တော့တော်တော်လေးအကျိုးရှိတယ်ပေါ့။ဟုတ်ကဲ့ပါအမ။ဒါဆိုရင်အမအနေနဲ့အသက်ရှင်ဖို့24နှစ်ရွယ်ကျွန်တော်ဆိုလို့ရှိရင်ဘာအရင်ဆုံးလုပ်မလဲ။အမရွှေရှင်ရင်လေ။အမ24နှစ်ပဲရှိမယ်ဆိုလို့ရှိရင်တော့အမမျိုးသားတရုတ်ဆောင်နေတဲ့အခန်းကိုအမရိုက်ချင်တယ်။အာပြီးလို့ရှိရင်တော့အမသားလေးနဲ့တူတူစောင့်ချင်တယ်ပေါ့။Central Base Production ကိုတည်ထောင်ပြီးခဲ့ရရွေးချက်ကောCentral Base Production ဆိုတာကအဓိကအမအလုပ်ရှာတာအရင်ခက်လာတယ်အမရဲ့ရုပ်ရှင်ကိုအမ quality လုပ်ချင်တယ် pre to post ကိုအချိန်ကြာကြာယူပြီးတော့သူရစာရိုက်ချင်တယ်အဲ့ဒီအချိန်မှာအလုပ်ကမလွယ်ဘူးဖြစ်လာတယ်ဒါမျိုးရိုက်ကူးဖို့လက်မခံတဲ့လူတွေများလာတယ်အဲ့ဒီအချိန်မှာကို production ကိုသာကိုထောင်မယ်ဆိုလို့ရှိရင် quality art ကိုလုပ်နိုင်မယ်လို့ယုံကြည်တယ်အဲ့ဒါကြောင့်မလို့ Central Base Production ကိုမှထောင်ခဲ့တာပါအဲဘယ်အသက်ရွယ်မှာအသက်မကြီးဘဲနဲ့ထောင်ထားရနေတည်ရလဲအဲ့လိုရဲ့လို့တော့အမမမရှိပါဘူးဘာဖြစ်လို့လဲဆိုတော့အမသိချင်တယ်အမအသက်ကြီးသွားရင်ဘယ်လိုပုံစံဖြစ်မလဲဘယ်လိုစိတ်နဲ့စိတ်ထားဖြစ်မလဲအမဘာတွေထပ်တွေ့ကြုံအောင်လဲဆိုတော့သိချင်တယ်အမရက်ကိုရက်ရမယ်ဆိုရင်တော့ကျန်းမာနေတဲ့အရွယ်တစ်ခုမှရက်ချင်တယ်အမဘဝရဲ့အကုန်ယူရသောအချိန်ကအခိုက်အတန့်ပဲချင်အလုတ်ပြီးမြောက်တဲ့အချိန်ပဲအမရုပ်ရှင်တကားကိုပြီးပြီးမြောက်မြောက်အားအမရိုက်ကူးထုတ်လုံနိုင်ပြီဆိုလို့ရှိရင်အမရဲ့အကုန်ယူရသောအချိန်ပေါ့အောင်မြင်မှုနဲ့ကြွားကြမှုကိုဘယ်လိုမြင်လဲပြီးတော့ဘယ်လိုကွာခြားမှုရှိရလို့အမထင်လဲအောင်မြင်မှုဆိုတာကတော့ကိုယ့်အလုပ်ကိုပြီးမြောက်ရုံနဲ့မဟုတ်ဘူးကိုယ်ကိုပြီးမြောက်တဲ့ကိုယ့်ရဲ့အလုပ်ကိုပါသူတစ်ပါးကနေပြီးတော့ကောင်းလိုက်တာလို့ချီးမြောက်တဲ့ဟာအဒီအောင်မြင်မှုပေါ့ကြွားကြမှုဆိုတာကတော့ကိုယ့်ရဲ့အလုပ်ကပြီးမြောက်ချင်မှလည်းပြီးမြောက်မယ်အောင်မြင်ချင်မှလည်းအောင်မြင်မယ်ဒါပေမဲ့လူတွေကကိုယ်သိလိုက်တယ်ပေါ့ကောင်းတာလည်းဖြစ်ချင်းဖြစ်မယ်မကောင်းတာလည်းဖြစ်ချင်းဖြစ်မယ်ဆိုအောင်မြင်မှုနဲ့ကြောကြမှုကတော့ကောင်းတာအကောင်းချင်းအောင်မြင်ကောင်းချင်းနဲ့ယက်တည်မှုနဲ့မကောင်းချင်းနဲ့ယက်တည်မှုဖြစ်သွားနိုင်တယ်ပေါ့တကယ်လို့အခုချိန်မှာဒါဒရိုက်တာတယောက်မဖြစ်ခဲ့ဘူးဆိုလို့ရှိရင်အခုချိန်မှာအမဘာလို့ဖြစ်မယ်လို့ထင်လဲအမရဲ့စိတ်ကူးထဲမှာအမြဲတမ်းဒရိုက်တာလာမလုပ်ခဲ့ဘူးဆိုလို့ရှိရင်ဆိုပြီးတော့တွေးလိုက်တိုင်းအမဘာဖြစ်ချင်လဲဆိုတော့ခလေးတွေအများကြီးမွေးပြီးတော့ဝတ္ထုရေးရတဲ့ဝတ္ထုရေးတဲ့ဝတ္ထုဆိုင်စီအမဖြစ်ချင်တယ်အအိမ်ကောင်ဘက်နဲ့အမနဲ့အလုပ်လုပ်နေရတဲ့ဆိုတော့ဒီကောင်းကျိုးဆိုးကျိုးတွေပါရှိ
刚就话咯，阿妈都不拉阿老婆嘛，特别是查老婆来，所以我对关于阿爷都老个不老平安嘞，都细不如他，阿爷不如他，老干老阿爷，所以哪来嘞？哎，看着都要平安钱的生意钱，都快要钱的，表兄弟的我妈哪里阿爷？所以就话咯，你要说我老嘟嘟老你咯，看你都苦苦骗，骗了没呀？哎啦，妈的妙耶，刚见的时候见。အမျိုးသမီးဒရိုက်တာတယောက်ဖြစ်ရည်ဖို့အမကိုတွန်းအားဖြစ်စေခဲ့တဲ့အရာရောဘာလဲပြီးတော့ဘာတူလဲရုပ်ရှင်ကားကောင်းနေကိုကြည့်ရင်းနဲ့ပဲအမဒါရိုက်တာဖြစ်ချင်လာတယ်။ဖန်တီးသူဖြစ်ချင်လာတယ်။ဒီထဲမှာနာမည်တွေရွေးရမယ်ဆိုလို့ရှိရင်မာတင်စကိုဆေးစီတို့ဖရန်စစ်စ်ကော့ပိုလာစပိုက်လီတို့အများကြီးပါပဲသူတို့တွေကနေပြီးတော့အမကိုဒါရိုက်တာကောင်းတယောက်ဖြစ်ချင်စိတ်ကိုတွန်းအားပေးစေတယ်ပေါ့ချင်းရဲ့ငငယ်ဘွားအိမ်ထဲနဲ့အခုလက်ရှိရောထပ်လို့ကြာတာကြာငငယ်တော့ဘာဖြစ်ချင်းရဲ့လဲဒီလာတော့အခုချင်းရဲ့အလုပ်ကောင်ဘာမှမလုပ်လို့ရှာပြခဲ့တာအဲနီးတော့နီးဆက်ပါရဲ့ငငယ်တော့ကကြာတော့ဒီဥဆောင်ဖြစ်ချင်းနဲ့အခုကြာတော့ဒါရိုက်တာဖြစ်သွားတယ်ဆိုတော့လည်းတော့နီးဆက်တယ်အဲမိသားစုဆိုတာကောင်းတူဆိုဘက်ကန်ဂျမာတူတူတခုကိုဖြတ်တန်းရတဲ့လူတစုလို့သတ်မှတ်တယ်ပေါ့အမေကြီးဆိုင်ဆရာမပဲရိုက်ရိုက်ပေါ့လေကိုယ်တိုင်ပဲရေးရေးစိန်ခေါ်မှုကပါရှိတယ်ဆိုတော့မတူညီစိန်ခေါ်မှုတွေကတော့အများကြီးရှိနေတယ်။ဘယ်ဟာပို့ပြီးစိန်ခေါ်မှုပိုများလဲဆိုတာမရှိဘူး။ဘာလို့ဆိုတော့အမတို့ဒါရိုက်တာတယောက်အနေနဲ့ဇညွန်းကိုကြည့်ပြီးတော့ point of view တစ်ခုထဲကနေပြီးတော့အဲ့ဒါကို creation ထည့်လိုက်ရတာ။နာမည်ကြီးပဲဖြစ်ဖြစ်ကိုယ်တိုင်ပဲရေးရေးကိုနားလေထားတဲ့ဟာကိုထင်းတော့တစ်ခါပြန်လောက်ရတယ်။အဲ့ဒီဇညုံးကိုပဲတစ်ခါထင်းယူပြန်ပေးရတယ်။ပြန်ပေးပြီးတော့ဒါလေးတွေဒီလို create ဖြစ်နေဒီလိုပုံစံလုပ်ချင်တယ်။သူကလည်းသူနားလေတဲ့ဟာနဲ့သူဘယ်လိုလုပ်ချင်ကြောင်းကိုပြန်ပြီးညှိနှိုင်းရအောင်ဆိုအမတော်တော် challenge ကတူတူပဲလုပ်ချင်တယ်။အမရဲ့ရုပ်ရှင်စကားသေးဖြစ်တဲ့ထာရနောင်ကျိုးစကားကိုစကားလုံးတစ်လုံးနဲ့ဖော်ပြရမယ်ဆိုရင်ရော love တိတ်ဆုံးဝီးရဲ့နောက်ပိုင်းမှာအမကိုဘယ်လိုလူအဖြစ်အမှတ်ရနေစေချင်လဲ။အမှုပညာပေါ်မှာသက်သာရှိတဲ့အမှုပညာသမားတယောက်အနေနဲ့ပဲမှတ်မိစေချင်တယ်။အခက်အခဲတွေကြုံလာတဲ့အခါအမကိုအမပြောပြတဲ့အားဖြင့်စကားကတော့ပါလေ။ Things happen for a good reason. အမကိုခရစ်စတီးနာချီကိုတေချာပုံပေါ်ပေးနိုင်တဲ့စကားလုံးတော့အောင်ပါဖြစ်တယ်။ဆွဲကြည့်တယ်။တရားမျှတမှကြိုက်တယ်။တယောက်ထဲနေကြတယ်အမလို့ရဲ့အကောင်းဆုံးအချက်နဲ့အခက်ခဲဆုံးအချိန်ရပါတယ်အကောင်းဆုံးအချိန်ကတော့ကိုကြိုက်တာကိုဖန်တီးခွင့်ရတဲ့အချိန်အခက်ခဲဆုံးအချိန်ကကိုကြိုက်တာကိုဖန်တီးဖို့အတွက်ကိုအားလုံးအစဉ်ပြေအောင်ညှိနှိုင်းပြီးတော့ဆိတ်လျှော့လိုက်ရတဲ့အချိန်လို့မဖြစ်နိုင်ဘူးဆိုတဲ့အရာလေးတွေဖြစ်လာတဲ့အချိန်လေးကတော့အခက်ခဲဆုံးအချိန်အမရဲ့ဖေရာရဲ့အသက်ကြက်ဖြစ်ပြီးတော့အမရဲ့ဖေရာရဲ့အနေချက်ဖြစ်မှာအမရဲ့အားနည်းချက်အရင်ပြောရမယ်ဆိုရင်အမကစိတ်ဆက်တယ်။ဖခင်နဲ့ဆိုတော့ဒါအရင်ထွက်တယ်ဆိုတော့အဲအားနည်းချက်ပေါ့နော်။အာသာချက်ကကြတော့အမမဖြစ်နိုင်ဘူးဆိုတာအရာတွေကိုမဖြစ်ဖြစ်အောင်ကြိုးစားခြင်းနဲ့စိတ်ရှိရဲ့။ဖြစ်မြောက်အောင်ကိုစွဲကြည့်တယ်။အမှုပညာဆိုအမတို့အမှုပညာဆိုတာစိတ်ထဲလာတဲ့အရာတစ်ခုကိုဖန်တီးဖို့အတွက်အမတန်ဆိတ်ရှိတီးခံပြီးတော့နူးညံ့တိမ်မွေ့တဲ့အရာတစ်ခုလို့အမသတ်မှတ်တယ်။ဟုတ်ကဲ့နောက်ဆုံးမျိုးပြောပါရစ်မ2019ဆိုတာကိုအမဘလို့နှစ်မျိုးဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ချက်ချတာလဲ2018ကတော့အမရဲ့ပရိသတ်တွေရဲ့ကျေးဇူးကြောင့်အမတန်ပျော်ရွှင်ရတဲ့နှစ်တစ်နှစ်ဖြစ်ခဲ့တယ်။အချက်ဆိုတာဒီလောက်တော့ချစ်တတ်တဲ့လူတွေပြည်သက်ကြီးရှိပါလားဆိုတော့ငါ့ကိုအပိနေတဲ့ပြည်သက်ကြီးရှိပါလားဆိုတော့အသိနဲ့တော်တော်ပျော်ရွှင်ခဲ့ရတယ်2019ကတော့အမအလုပ်တွေကြီးမြအောင်မြင်ပြီးတော့ပြည်သက်ကလည်းသူတို့ချစ်ရတဲ့
သူတို့အားပေးရကျွန်းနဲ့တဲ့ဒါရိုက်တာတယောက်ပါလားတော်အလုပ်ကျူးစားတဲ့ဒါရိုက်တာပါလားလို့ဖြစ်စီတယ်။ဟုတ်ကဲ့ပါအမအလုပ်အခုလိုမျိုးခဏဝင်ရဲ့ဒါရိုက်တာရှင်ချင်းပြီးပြီးတော့ဖြေပေးရအောင်အများကြီးကျေးဇူးတင်ပါတယ်။အမလည်းအခုလိုလာမေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ပါအားလုံးစီးနောင်ပါ See you bye bye